င်ကောက်ွက်လို့ရမှာလားရှင်မရှင်ရှင်စီဒိန်းနာဖြန်းနာရှင်စီထွန်းနာတွေလို့လုပ်ရတယ်နောက်တစ်ခုကတော့ဘင်းနုတို့ဝေကောက်ွက်အစီရှိလားပေါ့နော်National စီယုံကြီးနဲ့ MPT တို့မှပူးပေါင်းတင်ဆက်တဲ့ကျန်းမာရေးဆိုင်ရာအသိပညာပေးစီစဉ်လေးမှကြိုဆိုပါရစေ။ဒီနေ့တင်ဆက်ပေးရမယ့်အကြောင်းအရာလေးကတော့တွေးလွန်တောက်ခွေယောဂအကြောင်းတည်ကောင်းစရာများပဲဖြစ်ပါတယ်။ဟုတ်တွေးလွန်တောက်ခွေယောဂကကျူတင်ကောက်ွယ်လို့ရမှာလားရှင်မရှင်။ကျူတင်ကောက်ွယ်လို့ရပါတယ်။ညာပါဆိုတာဘာလို့ပြောရလဲဆိုတော့သူကချင်းချောင်းဖြစ်တဲ့ယောဂဆိုတော့ကလေးတွေချင်းကိုက်မြခံရအောင်လို့ကောက်ွယ်ပေးမယ်ပေါ့နော်။စင်ကန်ခံရအောင်လို့သူတို့ဟိုအင်းကြီးလက်ရှိနေနေခေါင်းရှိအင်းကြီးဝတ်ပေးမယ်။ဒီလိုရှိရင်ကလေးအိတ်တဲ့အိတ်ရင်လည်းချက်အောင်လေးထောက်ပြီးတော့အိတ်မယ်။ပြီးရင်ချင်းစီဒိန်းတော့ဖြန်းတော့ချင်းစီထွန်းတော့လည်းလုပ်လို့ရတယ်။နောက်ပြီးတော့ချင်းဖောက်ပွားအောင်လို့လည်းလုပ်ပြီးလို့ရတယ်ပေါ့နော်။ချင်းပောက်ပွားတဲ့နေရာတွေအားဒီရေချင်းမြေတန်းနေဖြစ်တဲ့အတွက်ကြောင့်အိတ်ကြီးအိုးတို့ဘာလို့ဖောက်အောင်ထားမယ်။အိမ်မှာရှိတဲ့ရေတိုးလောင်ကန်တွေအကုန်လုံးဖောက်အောင်ထားမယ်။ဒီလိုရှိရင်အဲဟိုပအူရီဖျားပအူရီတောက်တော်ကြီးခွက်ဒီအကုန်လုံးကိုမကြမ်းကြမ်းလေးလေးပြရမယ်။နောက်ပြီးလို့ရှိရင်ရေကိုလည်းရေတန့်လို့လည်းစစ်ပြီးတော့လုပ်တောက်တော်ရမယ်။နောက်တစ်ခုကအဲဟိုရေလောင်တန့်နေမှာဆိုလို့ရှိရင်ပြီးပို့လောက်လန်းဒီစာရင်ငါးလေးပေါ့နော်။မင်းမြင်ချင်ရဖြစ်နေခောက်ဝင်လို့ရပါတယ်။နောက်တစ်ခုကတော့ဘင်းနုတို့ဝေကောက်အစီရှိလားပေါ့နော်။ဒီနေရာတော့တည်ချင်ချရပေါ့နော်။ဒိနေတို့ပဲကောက်ဆီရတော့မြန်မာနိုင်ငံမှာတော့မရှိသေးပါဘူး။စင်မရစင်မလာရဲ့ကလေးတွေကတော့တော်တော်များတော့မမေးဖြစ်ဖြစ်ကဖြားပြီးတော့လာလို့ရှိရင်တော့စင်မကဟိုပေါ့နော်ယောဂရာဇဝင်လေးကိုကြည့်ပြီးတော့စမ်းသပ်စစ်ဆေးပြီးတော့ဒီကလေးဖြားလာတော့ဗိုင်းရပwithောက်မဲ့ဖြားတာဖြစ်နိုင်တယ်။ဆိုရင်သူတို့ကလူပြောဒိနေတို့ပဲဖြစ်နိုင်တယ်ပေါ့နော်။ဖြစ်နိုင်တယ်ဆိုရင်အဖေမမေရကြတော့အဲကျမတို့ကလေးအားတွေးတော့တော့ဖေးပေါက်အစီကိုထိုးပြီးဒီနေ့ထဲမှာထိုးပြီးသွားပြီဆိုပြီးတော့ပြောကြပါတယ်။အမှန်တော့အဲ့ဒီကောက်ဝဲစင်အားတွေးနေတော့ဖေးပေါက်အစီမဟုတ်ပါဘူး။ရှားသည့်တော့ဖေးပေါက်အစီထိုးတာဖြစ်ပါတယ်။ရှားသည့်တော့ဖေးပေါက်အစီအားတွေးနေတော့ဖေးတော့မကောက်ခွင့်နိုင်ဘူးဆိုတာကိုသိထားတဲ့ပါတယ်။ဟုတ်ကဲ့ပါဆင်အားလေးတစ်ခုပြောချင်တာပါ။ဟုတ်ကဲ့ပါရှင်ဒီနေ့တက်ဆက်ပေးရတဲ့အကြောင်းအရာလေးကတော့တွေးလွန်တောက်ခွေယောဂအကြောင်းတက်ဆက်ပေးရတာပဲဖြစ်ပါတယ်ဒီ season ကိုအာရုံစီယုံကြီးနဲ့ MPT တို့ရဲ့ social media channel တွေဖြစ်တဲ့ Facebook နဲ့ YouTube channel တွေမှာပုံမှန်တက်ဆက်ပေးရမှာဖြစ်တဲ့အပြင် MPT ရဲ့ဒေါတာရ channel မှာလည်း internet data ကုန်ကျခြင်းမရှိပဲဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်ဒါကြောင့်မို့အဆောက်အအုံကြည့်ရှုဝေဖို့ဝင်ပါနဲ့နော်MPT ရှေ့သို့လမ်းချီမြန်မာပြည်